ဆိုတော့ရှင်ယောဟန်အခန်းကြီး30အငယ်30ထဲမှာနော်ရန်သူကတော့ခိုးဖို့တတ်ဖို့ပြည့်စည်ဖို့ဘာကိုခိုးမှလဲဘာကိုတတ်မှလဲဘာကိုပြည့်စည်မှလဲဆိုတော့ဖြာလခင်မှာကျွန်တော်တို့အတွက်အကျင့်စီရှိပြီးသားအဲ့ဒီအရာကိုအယံဖြစ်စည်းခြင်းနဲ့မာနဖြစ်တယ်ဖြာလခင်မှာတင်နဲ့ကျွန်တော်တို့ကြီးမာတဲ့အကျင့်စီရှိတယ်အဲ့ဒါကိုအယံဖြစ်ခြင်းနဲ့မာနကဘာဖြစ်လို့လဲဆိုတော့အလွန်ကြီးမားလွန်းလို့ဖြစ်တယ်ကျွန်တော်တို့ကအဲ့ဒီအရာပေါ်မှာစိတ်မလုံရှားပင်နဲ့လောကနော်လောကမှာပတ်ဝန်းကျင်မှာဖြစ်နေတဲ့အရာပေါ်မှာတခါတည်းကျွန်တော်တို့စိတ်လုံရှားမိတတ်တယ်ဒီကနေ့ကျွန်တော်တို့ရဲ့စိတ်လုံရှားခြင်းတွေကျွန်တော်တို့မမြင်သေးတဲ့ဖခင်ရခင်ရဲ့ကြီးမားသောအကျဉ်းစီတော်တို့စိတ်လုံရှားသောသူဖြစ်ဖို့ဖခင်ရှင်ကောင်းချီးပေးပါစေဟာလေလုယာဒီတခါကျွန်တော်တခါမှမကြုံဘူးတဲ့လေးရင်အသေးကြုံကျွန်တော်လောက်သွားတာနော်ဟောမနေ့တုန်းကဆိုလို့ရှိရင်တော့ဒီကနေ့တုန်းကဆက်သွားတယ်ထိုင်းချောင်းမှချောင်းမှချင်းမှရနေပြီးတော့မှဟောပါလေဟိုဘန်ကောက်ဘန်ကောက်အနေပြီးတော့ဂျကာတာပေါ့နော်တခါမှဒီလိုနော်မကြုံဘူးဆိုတော့ဟိုဒီဩစတြေးလျနိုင်ငံမှာလဲဟိုအရှိပိုင်းဟိုမိုးရတည်တဲ့သွားတယ်နော်ရာသီဥတုအရန်ကြံတဲ့အချိန်လဲသွားတယ်တခါမှဒီလိုအသေးကြုံမကြုံဘူးအရန်ထူးကြတယ်နော်ဆိုတော့ကျွန်တော်ဘာနားလဲလဲဆိုတော့ဩမာနကတော့ဘုရားခင်ကြီးမားတဲ့အကျင့်စီကိုဖျက်ဖို့တတ်ဖို့နော်ခိုးဖို့တတ်ဖို့ဖျက်ဖို့လာတော့လေဘုရားခင်ကတော့သူ့ရဲ့အကျင့်စီဟာဘယ်တော့မှနော်လုံးဝပြည့်ကိုပြည့်စုံစီတဲ့ဘုရားခင်ဖြစ်တယ်ဆိုတော့ကိုကျွန်တော်လေရင်ပေါ်မှာကောင်းကောင်းလေးနားလဲလာရတယ်လူတယောက်ဆိုတော့အနားမှာထိုင်တဲ့လူတယောက်ဆိုတော့ကျွန်တော်စင်းဖျော်တော့နှစ်မိနစ်ပဲလို့နမနစ်ဆိုတော့အောက်မှာကားတွားတဲ့ဟာတွေ့ရပြီလေဟိုလင်းကွင်းနာကားတော့အဲ့ဒါမှာအားလုံးကတလူအဲ့ဒီအချိန်မှာစင်းပြီလို့ထင်တဲ့အချိန်မှာနည်းနည်းစင်းတဲ့အချိန်မှာလေလို့နည်းနည်းသိတာတယ်မဟုတ်လားစင်းတဲ့အချိန်မှာအဲ့ဒါကနည်းနည်းလေးလှုပ်ပြီးမှစင်းတာမဟုတ်ပဲနဲ့ကြတာဖြစ်နေတာလူတရက်မှကကြတယ်တရက်နှစ်ရက်မှကကြတယ်ဆိုတော့ကိုကစင်းပြီပေါ့ခံစားရတာကသူကစင်းတော့မှလေအားလုံးအစင်းတဲ့နော်လီမေရီပါအားလုံးအစင်တင်သူ့နေရာနဲ့သူထိုက်ပြီးမှခပတ်နဲ့အားလုံးအစင်အောက်မှာလည်းမြင်နေရပြီဆိုစင်းနေလို့ထင်တာမဟုတ်ဘူးသူကဆိုတော့နည်းနည်းလေးစင်းတယ်ဆိုအော်ဟုတ်တယ်ဘောလို့ချစ်စင်းတယ်ဘောမဟုတ်ဘူးသူကမရက်တော့ဘူးသူကတုံးတခါကျတော့ကျွန်တော်အနားမှာရှိတဲ့အမျိုးသမီးတယောက်ဆိုလို့ရှင်တီးတာနဲ့ပါတော့ဩတာဒီမိမျောသွားပြီလားလို့တော့အဲ့လောက်တော့ထင်ရတယ်ဘောနော်အဲ့ဒါလည်းပြီးရောသူမှစကားမပြောတော့ဘူးလေမရရလက်လေးကဲပြတော့တနာတရားနဲ့တောင်ကြည့်ခလေးလေးတွေခလေးလေးကိုဖက်ထားအတိဖက်ထားပြတော့မလက်လေးကဲပြမဩကျွန်တော်တော့ငြိမ်သက်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီထဲမှာဘုရားသခင်ရဲ့เนาะအကျံစီနဲ့သွားလာတဲ့သူတွေလည်းပါတယ်တချို့မလို့ဖြစ်စီလို့တော့မရဘူးဆိုတော့တေချာနာလေဟာလေလုယာဆက်ရှင်နာမဘုံကြည့်ပါစေငင်းတဲ့ငင်းတဲ့အယံငင်းတဲ့ဒါမဲ့စိတ်လုံရှားမှုလေးတော့ရှိတယ်နော်ပြီးတဲ့အခါမှာဂျေဇုတော်ချီးမွမ်းတယ်နမနစ်အလိုမှာနော်လီယင်ကွင်းဘေးနာကကားကြီးအားလုံးမြင်ပြီးတော့မှတစ်ခေါက်ပြန်တက်သွားတယ်မိနစ်40ပြန်တက်တယ်အဲ့ဒါပြီးမှဆင်းနိုင်တယ်ပြန် try တယ်မရဘူးပြန် try တယ်မရဘူးနောက်ခေါက်သုံးခေါက်တော့ပြန် try ပြီးမှဆင်းတော့လေနင်းနေတတလေးကားပလေအုပ်လေးလုံးအုပ်ယုံလေးလိုပဲခံစားရတယ်တကယ်တော့ဒီရင်ကဖြစ်နေတာမဟုတ်ဘဲနဲ့ယာတိဥတို့ကဖြစ်နေတာပေါ့နော်ဆိုတော့ကျွန်တော်ဒီအရာတွေကိုကျွန်တော်ကြုံတွေ့တဲ့အခါမှာဘုရားသခင်ကကြီးမားတဲ့သူ့ရဲ့အကျင့်စီတော်ရှိပြီမလို့လဲအနောက်မှာနော်မာနကတော့အမြဲတမ်းခိုးဖို့တတ်ဖို့ဖြစ်စီဖို့ကျင့်စီတယ်ဒါပေမဲ့ဘုရားသခင်ကတော့ဘယ်တော့အခါမှာလွယ်လွယ်နဲ့အခွင့်မပေးဘူးသူ့ရဲ့အကျင့်စီနဲ့နော်သူ့ရဲ့စကားကိုကျွန်တော်ဆွဲလန်းတယ်အဲ့ဒီအပေါ်မှာစိတ်လှုပ်ရှားပြီးတော့မှစိတ်ဝင်စားပြီးတော့မှအဲ့ဒီအရာကိုပဲပို့ပြီးအလေးထားတယ်ဆိုရင်ဖရာသခင်ရဲ့စကားတွေအသက်ရှင်တဲ့စကားဖြစ်တယ်ဖရာသခင်ရဲ့စကားတွေတူကူတိုင်ဖြစ်တယ်အစဦးနိုင်နှုတ်ကပတ်တော်ရှိတယ်နှုတ်ကပတ်တော်ကလူစားသူခံတယ်နုတ်ကပတ်တော်ပြောမယ်ရှင်ဒီနုတ်ကပတ်တော်ဒီကျမ်းစာနုတ်ကပတ်တော်ကဖရာသခင်ကိုယ်တိုင်ဖြစ်တယ်
Najamulu di nukapatu gu suelan chen di pasharikin gu suelan chen chen nali bupia kongji bibase. Hallelujah. Sagane lune kwelu mayabu. Hallelujah. Jagadi sagari dalin, nukapadori dalin, tinye suelan chen pisiva. Hallelujah. So not to know Pyochi nari, amya ji shibari, dhabi me. Ajin usong. Pachin Lesro, Sala number Sala number can Sala number. Wa don't set con. Along the bit up today. Sitting along a loop, ye song yard dog a queen go. Bay or moo me. So, nay die, Genodo soot down the ba a loop is sitting along take a luchin dog a yard down a la. Malucin doa yang dong nara. Sen nolong alubji bu yang tu alung ah. Sudang balu, ma bau dia. Amen, amen. Song zan nau she jin ne ken le ba mija sudang ba ba le. Tapi sen nolong alubji song biro ma. Cenaru ni ye sen day ma tang ni de miolin ni de ayagu. Bi song bu yang tu cenaru atet dari ma kan zabu yang tu ka. Tonight, hallelujah. Hallelujah. So down on it tonight, we live on Matubu. Amen. Dabi me, Janoru ye, a tweak or eka can you check Mambo Lure. So down a lobe your kama, Pajat again, we live on a sagapio Jesus in it. So down chilla. Janoru, Mimaluma, so down a basically. Jesus tin saka pyo de su taung chin la chi mwan de su taung chin la tin pya de su taung chin la tu than ga ni cha chin de aya ku saung yin de su taung chin myo la ma du bu so di kini chaw su taung de lo pyo de kha ma oh ku ro ka pe ba oh da pe ba oh hu twa se ba di lo chaw lo ka ngeng ngeng kine a lo tun tin khan han da le su taung de so la Takuku, Lucina, Tome, and I'll make your ticket. I met Digine, so down chin Pajat the Kene, Muliodo, so down Jim Dibazi. Pajat the Kene, Muliode, Chimon Jim Dibazi. Pajat again, Jam Muliode, Google Jim Dibazi. Pajat again, Jam Muliode, do your Sagago Sinchin, look about Pajo Jim Dibazi. Hallelujah. Kuna dong asia, tambah beri siaga. Arah duri sudang bu, no? Cengya re suye. Dikini ceno jojimare. Arah duri malane, sudang cene lu a ong lo bilaba. Amen. Sudang ne ni ama, cimu ne ni ama, asasiang ne ni ama. Pejajang ma arah duri lane lo bongdo mati syara. Sangade duri lari kama bungno ten syarab jene. Amen. Di mana di Malaysia masih ada mida suri gua tu biasa jene. Hallelujah. Hallelujah. Ada apa mah? Pasal ni kene bama dia malone. Namae pasal ni kene kedidoh ni mualin jene sangat jene. Amira edi atau tengah loju ya mah pide. Hallelujah. Tetang tetane jenoa. Ajan luka ajan tetang tetan. Cing ajan cajare. Macam mana mahu bawa? Piar kene bejin barai. Dabi me, piar kene bejin ni tetang tetang jengka. Tu ne muliyo bima tu ye ni ya ma adai cunor gu tetang tetang pesi jenah. Hallelujah. Cunor gu edi matai ke ma cunor gu guhane gu panti bi jahcina edi ma piar dana. Dikini cha bejhar adai dikini muliyo piar kene piu mui biro ma. Ningwo dodo, awmian dodo, tegabe tu cha dodo, pinai buyan dua lumba piarkan. Tene cina gu miolin ni dah. Hallelujah, Hallelujah. Macam pasiat lari kama piarkan ye nalung do tu ye seka balai sura pasiat lari kama tensi gali acha bama memiolin bu sangat de. Tu tangga ni tembelau lucin le, tu tangga ni tembelau jahcin le, belau miolin. Edi ajaku betul aja, tuah belau sabila le,
tua belau sangat bilar eh, pasiak era beji eh. Tensi ani ten lopia dari, cina lopai dari, so nai dari, ti nai dari, ho nai, edi atua lopia dari ngasih muan sahu, edi ya alunga tuga cina cina rupa mat tasim bilai dari beji eh. A word solution kaligu cina cai dah word bilai, go word bimala. Jadi amiama dress web ini mac jadi lo web belu jare. Eh, tapi be su Jesus ne tanai jin tergusi dari pelajar kan di tapi be teh belai dapir. Eh dia yar pelajar si mac bama mahu. Nama pelajar kan tan la lari akama. Cuma longdar dekan ni tu tangan ni pernah ba bamiolin le baja buyan tu tengah si lo shani le ba atu excited pun tu ye kadiru pisong buyan tu. Eh dia ajane lado dugu cide pelajar kan. Eh dia lu dekgu be. Kau mah acini, biar melor deh biar dekem biar deh biar sih lekau deh cium orang praise Allah, Hallelujah. Alah cuma he biar sedih deh mah biar ali, he biar sedih deh mah biar ali. Yang di jam mesin biar dekem sedo mah tuh ini, yang di jam sura kah winin double pih deh. Dikit ni biar sih ni, yang di jam sura balai winin double pih deh. Mereong di najis ni zati double pih deh. Alah cuma lo. Eri angin caw bi macam ni dekah mah. Pergi siro muri gula gang, gula gula syarat apa? Aju payro muri gula gang, bapti jamal eh, jomji jam eh. Eda agak cenderu pasjat kintai nai sutang doa cintai, cimun doa cintai, gugui doa cintai, asal syang doa cintai, nyuwi malari cintai. Nia mabe, wo pipu, ni mana mabe, tenengkan we ni mabe, conference we pipi, seminar we pipi, aje ngday ma pasjat takkan nesuye, edi nalongda ne lada duri, bedo agama longwa songsong jemu si, bedo agama sawyong jemu si, edi luya atetade, abnyeran tutede, we ni iya ma tutede, Hallelujah, Hallelujah, bahsi bu belul eh, pasjat ikan tegesi le, acule tege Beda sudah kujung, eh aku luri ka bapio melesua, pasal ikan tandoroshi, loba sey ne mantuan ne, pasal ikan gua miole na loba sey lulu ba lulu ne, badai ajan luar luri ya, elu tuntun lima, sebut debu beda le, bepel le ka penya pel, mati sini lupio le tu cangmulo, beri kama ba mama miole ne, ba mama miole ne, ba mama ya. Laut dia kahai, pede kahai, ma pasjar kene kedi dau suai kai pun. Kuro di sebut debu pede dugu, pasjar kena babio le, kong kene beri bau pun biro, kongsen tun lau me. Ada aku miolen daga, loba jiramu, mio bu yang tu alunga, tun dene pasjar kene pun. Jang pasjar kene tan lare kama, pebu zadi ane ne cunoru beka ne biro ma, cezro cimun yene sebut debu alungui. Bana adidi audi do ayane misbanya edi building salib edi ayadu ceno julaya bi melule winin temaga japu be ceno laya mafide pasjar kentane lari kama japu be laba demjomnya pasjar kentan lari kama wujud gogo cien lari akarai ma pasjar kentangan mibe japu be laba Pasal ini tangan ini bima jabu be lada tu dari be doa kama bama majabe acini mabian doa be takuku jabi bian doa lah aku yang pihak yang bian sembile Hallelujah cenderu ka bahasa ini ya tuan dengar cenderu tema jandi le cenderu di jandi le tu cangulu di dalam be lada cenderu balau ya mula ajang kau mula Tin luda gumi olin deh payah mahobu, tin pira gumi olin deh payah mahobu. Tuga pebu yang tuh, lau pebu yang tuh, pebu yang tuh. Kedido pisong bu yang tuh lunga, miolin deh lunga cusure, samyo ni deh payah, amen. Cenoh pian pira, lau deh, tino mah lau deh, tai kongsi tu, wikem lau deh, tukul lau deh sura ka. Jesus tin pi engdo mah piomu cime pide. Pasari kini tengah ni bima cenoru puji ang lau ni deh mahobu, Hallelujah. Hallelujah. English, di sini dia masih kali. Guru, jenuh guru tadi cipu yang tu jenuh bama lalu maya. Then laut demnya, jenuh laut demnya, bay demnya, ayah alung le guru jenuh guru tadi cipu mau. Kaisong ti cipida. Hallelujah. Kaisong ti cipida.
full gospel ဖြစ်ပြီတာကျွန်တော်အတင်းတော့မှာတစ်ခါကျွန်တော်နှလုံးသားနဲ့ဘုရားသခင်ဖွင့်ပြအားလုံး full gospel ထဲမှာနေရမယ်ဆိုတော့ဟာအတင်းတော့ပြောတာမဟုတ်ဘူးပြည့်စုံတော့ဤဝန်ကြီးထဲမှာနေပါလို့ပြောတာအာမင်ဟာလေလုယာဆိုဒီကနေ့ဘုရားသခင်ရဲ့ပြည့်စုံတဲ့ဘုရားရဲ့ယေရှုတရားအပေါ်မှာသူ့ရဲ့ယေရှုပြုခြင်းကိုမြည်ခိုပြီးတော့မှသူ့ရဲ့ယေရှုတော်အောက်မှာနေတတ်သောအသက်တာလေတကယ်လွတ်မြောက်ပေါ့ပါဝမ်းမြောက်သောအသက်တာဖြစ်တယ်အဲ့ဒီအခါမှာဝမ်းမြောက်သောသူနဲ့ဝမ်းနည်းသောသူဘယ်သူကပူလုံနိုင်မယ်လို့ထင်လဲငိုနေတဲ့လူတယောက်ကိုအလောက်ခိုင်းတာနဲ့အရန်ကိုပျော်နေတဲ့တကြွနေတဲ့ယေရှုတင်တဲ့လူတယောက်ကိုအလောက်ခိုင်းဖို့ဘယ်သူကပူလုံနိုင်မယ်လို့ထင်လဲဝမ်းမြောက်နေတဲ့သူကအစင်သက်ပဲငိုနေတဲ့သူကအိုးစိတ်မပါလက်မပါနဲ့မဝမ်းမြောက်တဲ့ဒါကြောင့်မလို့ဖျားသခင်နိုင်ငံတော်အတွက်ဖျားသခင်ရဲ့ဖျားသခင်ရဲ့เนาะအမှုတော်မြတ်အတွက်ဘိမှန်တော်ထဲမှာတာရွေးလှုပ်ပွေးရန်အတွက်ဘာပဲလို့လဲဆိုတော့လေဝမ်းမြောက်ဖို့ပဲလို့လဲကျေးဇူးတင်တတ်ဖို့ပဲလို့လဲကျွန်တော်တို့ကငငယ်ကလေးကျေးဇူးတင်ဖို့တွင်တင်ချင်းမခံရဘူးလှုပ်ရမယ်ဆိုတော့အမိန်နဲ့ဟော force ဆိုတော့အာနာနဲ့လောက်ခိုင်းတဲ့အဲ့ဒီအမိုက်စက်ကတခါတလေမှာတချို့နေရာမှာကျွန်တော်ကြံကြံတက်တယ်အဲ့ဒီအထက်အနေလွတ်မြောက်ဖို့ဘုရားကောင်းချီးပေးပါစေဟာလေလုယာအာမင်ဆိုတော့ဘုရားသခင်ကပေးဖို့ရန်အတွက်ပဲစောင့်တဲ့ဘုရားဖြစ်တယ်ဆိုတဲ့အရာကိုတင်အရင် mindset ချင်းပေးဖို့ပဲစောင့်တယ်ဘာဖြစ်လို့လဲဂျေဇုတရားတွေပေးခြင်းဖြစ်တယ်လောက်ပေးခြင်းဖြစ်တယ်ပြည့်ညက်တရားတွေလောက်ခိုင်းခြင်းဖြစ်တယ်ကျွန်တော်ဒီအရာတွေကြားတာဘယ်နှခါဘယ်နှခါရှိပြီလဲ။ရာနဲ့ထောင်နဲ့ချီပြီးတော့မှကြားမယ်။အသက်တာထဲမှာလက်တွေလိုက်လျှောက်ကြည့်ပါတကယ်လွတ်မြောက်တယ်တော့ဟာလေလုယာ။အာမင်။ဖျားတဲ့ကင်ကသူ့ရဲ့ကျေးဇူးတော်ထဲမှာကျွန်တော်တို့ကိုလှုပ်ပေးဖို့ရန်အတွက်စောင့်တယ်လှုပ်လဲလှုပ်ပေးပြီးသွားပြီ။ကျွန်တော်တို့လှုပ်ခိုင်းနေတာမရှိတော့ဘူး။အရာအားလုံးတွေကျေးဇူးတော်ကိုချီးမွမ်းပြီးတော့မှယုံကြည်ခြင်းနဲ့ဂတိတော်ကိုတင်ပိုက်ဖို့ပဲဘုရားသခင်ကပြင်ဆင်နှင်ထားပြီးပြီဟာလေလုယာအာမင်အဲ့ဒါဆိုလို့ရှိရင်အဲ့ဒီအရာတွေကျွန်တော်ဘယ်အချိန်မှကျွန်တော်တည်ရမလဲသူ့ရဲ့အထံတော်မှာလာပြီးတော့မှသူ့နဲ့မွေလျော်ခြင်းထဲကနေပြီးတော့မှသင်တဘောပေါက်လာမှာဖြစ်တယ်ဘုရားသခင်နဲ့မွေလျော်ခြင်းမရှိဘဲနဲ့သင်ဆုတော်အရန်တောင်းတယ်ဆိုတော့အရန်တောင်းတယ်ဒါပေမဲ့သူ့ရဲ့ဆုတောင်းတန်ကြားနားထောင်တယောက်ရဲ့ဆုတောင်းတန်ကိုကျွန်တော်နားထောင်တဲ့အခါမှာတခါတလေအရန်ဝတ်နေပြတယ်အရန်စိတ်မကောင်းဖြစ်ပြတယ်ဘာဖြစ်လို့လဲဆိုတော့ तू ဆုတောင်းနေတာမဟုတ်တိုင်နေတာ तू မကြည့်နဲ့တာအကုန်လုံးပြောဟူလို့ကဘာဖြစ်လဲဟူဒီလို့ကဘာဖြစ်လဲဟူလို့ကဒီလိုပြောတယ်ငါ့ကိုဒီလိုလုပ်တယ် तू တိုင်နေတာဒါဆုတောင်းတာမဟုတ်ဘူးဒီကနေ့ဖျားသခင်နဲ့ပျော်မွေ့တယ်၊မွေ့လျော်တယ်၊မိတ္တဟာရဖွဲ့စကားပြောတယ်၊စွတ်တောင်းခြင်းနဲ့အသက်တာပြောင်းတော်သူတွေဖြစ်ဖို့ဘုရားကောင်းချီးပေးပါစေ။ဟာလေလုယာ။အဲ့ဒီထဲမှာဖျားသခင်တင်တဲ့ကျွန်တော်တို့ကြံစီတော့ကြီးမားသောအကြံစီတင်တဲ့ဖြည်းဖြည်းနဲ့မြင်လာမှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။နှုတ်ကပတ်တော်အဖြစ်တော့တည်တယ်။ဟုတ်ပြီဘယ်မှလဲအကောင့်ထဲ။ဖျားနဲ့မွေ့လျော်ပြီးတော့မှနေဖတ်များတဲ့ခါမှာသူ့ရဲ့မျက်မှောက်တော်ထဲမှာမွိလျော်ပြီးတော့မှသူ့ဂတိတော်တွေကိုဆွဲလန်းပြီးတော့သူ့စကားတော်တွေကိုဆွဲလန်းပြီးတော့မှနေတဲ့အခါမှာမွိလျော်တဲ့ခါမှာတပြည့်ပြည့်နဲ့မမြင်ရသေးတဲ့ဘုရားသခင်ရဲ့ယေရှုခရစ်တော်ထဲမှာထားပြီးထားတဲ့ဂတိတော်တွေကိုတပြည့်ပြည့်နဲ့ဘုရားသခင်ကရုပ်လုံးဖော်ပြတယ်ဟာလေလုယာဟာလေလုယာအဲ့ဒီအခါမှာသင်ကဝိညာဉ်ထဲမှာလုံးဝကိုပေါ်လွင်တဲ့အကောင့်ထဲထိတိုင်အောင်သင်ကဘုရားသခင်မြင့်စေတဲ့အယူပေါင်းရလာတဲ့အခါမှာတင်တယ်တင့်ဘူးဝါးတွေခိုက်ပြီဗျာဟာလေလုယာအာမင်အ
Eddie Iago Swellambi, Eddie Ayagutin, Bedoma Tim Yesi, Tinye a Tui Tinye, Winian Tegani, Bedoma Mabiaudobu, Be Ayaga Be, Tinye Bawoku Pierce Put Lara, Tiny Payakin and Muilio Biroma, Yashi Tare, Cadido, Jo Longdi, Gumin, Dwabi, Vishin, Guja Dwabi, Zoroshi, Eddie Ayaga Tim Bawot, Thou Shout Mountain Domapire. Hallelujah. And now, Townshin Abimo. Mui Leo Jin Abjin. Pajarakin Adurugua Mui Leo Jin Abjin. Gadido go soy lam biroma. Gadido boma jetti jin abjin. The peepin eddy a yahali. Pongue needed a ya alumni. Pyogue biroma jolongi. Think of the champions in Tari Ajajigo. Then shin shin lin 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 and me and Laroma to the hallelujah. Amen. Amen. Ajang. Chenoruye. Pajarikin Tangani, Pajarikin Peter, Cadidorigo, Geno ye, a teach, no ye, nyene, a me, Bubiroma, Cadidorigo, think by Puyandre, Majusa Bene, Pajarikin, a winyendo, Pajarikin, a do ye, winyene, massaging abjin. Eddie, Cadidorji, Pajarikin. Then at the Jansi Tare, Gimare, a Jansi Hill, Win Puyandre, a Lunga Digini. I did the pan, didn't send all the people yonder, Pierre Kent, no longer, Tabby Tari. A jump. Don't dungeon him about Biole, don't dungeon a kanji. Don't dema. Tower, don't dungeon kanji, don't abiding. Tarabia, go, signal a jim, eh? Go salo, Dolly ya ya night, Tarabia go. Name of Europe. Do you lean? Then, Lanky no go? Bab, you may, baby no. Okay, John Piochen, I got Gunyango Amima Bune. Gunyango Amima Bune. Gunyango Amima Bune. Tony Lagome, Tumian Yangle Amima Bune. Janoru, a gunyam, I mean, my pure, they chatted, pussy, I think machine only. Now you met to me at the Cayenne and they go to know I'm using a Mobula. That's an incredible. To me at the Gazima, a gentown, all you and young man, loaded solution, a Malay, Janoru, come get the man who to see any bar, lope him. No, no, and I lay. Gunyan, I mean, my people, a jan dialogue, you know, a jan animal, a jan. Oh, no. It's not really a jan, oh, no. Gunyan, go, I mean, my people. That means, Bab, you don't listen to me, and Yangle, to me, the guy at Yangle, like you're on my new beauty. Of Charlie can no. Gunyan, go, I mean, my beauty. Tower up, Piago Ballet. Goosaba, Ned Mabuba. Allow Ballet. ตัวเนี่ยมุ่ยเลี้ยวจิ้มจิ้มเลยฮาเลลูยาตัวเนี่ยมุ่ยเลี้ยวจิ้มจิ้มเลยคุณอาจจะมองผ่านละสารันต้องเสกคนมุ่ยเลี้ยวจิ้มเนาะงั้นเลยเดี๋ยวมามุ่ยเลี้ยวจิ้มใช่ปะมุ่ยเลี้ยวสิ่งนั้นลงอัลลูว้าเอ็ดดี้นี่ยามาเต็นตะเกียบพิโรมาสัตย์เต็นโลกยินดี จะน่าบอกว่าเปียงเลยอะไรแบบนี้บอกว่าเปียงพูดอย่างนี้เบียร์เย็นเปียงเลยสิว่านกกระปัดดอกตมาร์ติยาก็อาจจะอุ้งมีเนี่ยอัดด้วยอารมณ์เปียงตัวละอัดด้วยว่าเย็นเปียงนะกูหาเนี่ยกูอัดด้วยตัวพี่มาจูซาพี่เรามาเนี่ยพี่เนี่ยชินเลยเบียร์เนี่ยอยากตรงเนี่ยอะไรอะไรบอกมากูหากูจูซาพี่ชอบเปียงนารมณ์มาเลยเนี่ยตมาร์ติยากูตีพี่เรามาตมาร์ติยาดีเต็นกู ลุ่นเลงเนี่ยเต็นูดีตมาตียากูเลยตีจาร์พี่ตมาตียารีเต็นูกูลุ่นเลงเนี่ยสุดเลยตมาตียากูพยาธิเขียนตั้งชินตัววินิโนพยาเย่พ้นพยาจิงกูจาร์พี่เอเดลุ่นเชนดีตะเกะสิมันดอลุ่นเชนพี่เลยฮาเลลูยาฮาเลลูยาเอเดลุ่นเชนตะเกะจาร์พี่สุลูชิน Tamatiyaga need
tui kore eri a tui teka ni loka ka bire pinya loka ka bire no jani tu miari ye no lode pungsa ni sure pa wunchi ma miya de jaya de aja along a teka ni lupi roma tamate ya ye niya mate te jau dore kamali wow pa nema masaide ngin te chien wan miao chien a tui kore te ku si dai piang ne I mean, the coosie that can you check the coosie that young day? Pajadkin, a cadido, him away. Sway lampinoma, do you knock up a dope on my way? Say, Lo share it at that, look now that I yaw daughter. Eddie a comma, then load the meato as your alum piadkin at two parchin, that the coo be the coo me yare. Loga got below be sewing, say, yari, pure balisi, the cartilage no majonchin, yari, jung ya balisi, Eddie a yaboma, longwa. เสิกมาเป็ดดอบเสิกมาเป็ดดอบจนอเมยดันเปียวแล้วจนลุงเอริโกเปยตนาเป็ดดอมมาไม่ช่างเนี่ยเต็มเปยตนาช่างดอดูผิดเลยสรเป็ดดอมมาไม่ดูแต่แม้ดูเปยตนาสว่าช่างผู้หมอผู้จนรู้ตูดะปูยันด้วยพระยาเยก้าวเมียนชินตาอยู่เล็ดด้วยขันษาผิดเลยฮาเลลูยาอาเมนเอดีอายาตัวลุงว่าเสิกโลชาเปยตนาเปลาเบลาบาเลยสิ เอเดียตัวลงว่าเสียโลเซียเปียตนาเปล่าเบลลาบาลีสิยมโจเนตคาร์เรจีปิโรมาลงว่าเอเดียเทมากระดิโรสเวลามปิโรมาออดีอเทกันนี่ปิโรพิอาร์กิงเอาตุนเต็นโดเมสกาปิโรเมงาเลเวลโดเมดีเลสเซนพิโรอังด้วยโนอนาดาเลเวลสุรากูอเมียนันวินิเทมาคันยูปิโรมาเปียตนาลีอัดด้วยเบดดอมาเสียมาเปียเบเน่วันเมียวส่วนเนเอเดียเทียนี่กูโรเน่เปียตนาตัวดูพิบูพิอาร์กิงอัลลูพิเน่ Hallelujah ฮาเลลูยาจนเราก็บวบเปียงจีเน่แต่พี่แม่จนเราเนียมอัตุยคอมาเปียงจีมุไม่ยากบุจนเราบวบเปียงจีเน่จนเราเย่มุยซาดิมีมาเบ้เอ็มมาเบ้จัวมาเบ้นี่เลยจนเราบวบเปียงลุไม่ยากแต่ต้องแต่ด่าพี่เดียกูท้าพี่เรามาสุนลุพี่เรามาชี้ยาเลยขี้ยาเลยดูดีเนี่ยขนาดคุยกับพี่เรามาเนาะ อาชาดูเรื่องมัดดีบูเรดูมัมมี่บูเรดูเรื่องเปลี่ยนเปลี่ยนปองพอบีรอมาแต่เงี้ยเช่นเปลี่ยนเพื่อบีรอมาตรูเรื่องเชื่อองเปลี่ยนติงยูบีรอมาแต่เช้าเนี่ยมันนี่บีโจซ่าเอริกาจะมาบวบเปลี่ยนเนี่ยยาวๆวินิจเทมันเลยเอ็ดได้ไหมแต่ข้าจะจันนุรุกอาชาตัดต้องจะตัดผิดตัวบีเก้าเนี่ยเด่นเนาะเก้าเนี่ยเก้าสองเนี่ยเอามาหน้าไรด่าอาชาลุยเลยแต่ข้าจะเลยตรูเปลี่ยนตัวเด็กเบ็ดตัวมา เต็มไปหมดเลยเราไม่เลยกองสองกองหน้ามาเนี่ยพี่เรามาง่ายมันมีผู้พิการกองจีบีบ้าสิแต่กองสองกองหน้ามาเนี่ยเนี่ยตุดูเนี่ยเต็มทาวรันนี่ชิมันนี่มาเลยตุดูทวดดัวลูเต็มเตี้ยวเดียวเชื่อว่าเรื่องชิมมาเอเดียตัวเปลี่ยนเส้นผู้พิการกองจีบีบ้าสิฮาเลลูยาเอเดียตัวเปลี่ยนเส้นเนี่ยดูการ์ร็อกกองสองเดียว โลกอาจจะเราไม่ทั่วดวงดีบ่าวเนาะนี่อาจารย์เราเราพิจารณาเกี่ยวกับเครื่องเปรียบมาตุดูตัวเลยตุดูอัดตัวเลยอนาคตเลเวอร์ชีเดลีมหัศบุรุษดีใจไหมจันทร์เราไม่มีจริงเนี่ยเอเมนตุดูเลยพิจารณาเกี่ยวกับเจนซีจีมาเลยเจนซีชีเลยเอเดียอาจารย์เทโก้มีเงินตัวไหนบ้างสิฮาเลลูยาเอเมนปีเดียข้ามาไปดูพิจารณาเกี่ยวกับมีอะไรสักเต็มเนี่ยจันทร์เราเปลี่ยนพิจารณาเกี่ยวกับต้องมีจริงพิจารณาฮาเลลูยา สวัสดีกันนี่เอดีอายาดีด้วยจันโอเปียนเสียงปีรอมาพี่อาจจะมีหมอกดอกเห็นมามีเงี้ยเงี้ยกูมาโกซาเบเน่กูรอกูเนาะโกซาปีรอมามีหมอกผิวปีรอมาตัวละบุยันจะพยายามเก็บเนื้อเส้นได้มาจันโออาจีสงอันนี้อันเงี้ยสงกางสงอันนี้ปีรอมาเนาะอาลงกูพยายามเก็บอันลูรอชีรับผิดฮาเลลูยาเอเมนสวัสดีกันนี่ยอชูมาซา ขันจีคนนี้ยอชูกูพิจารณาว่ามอชีอาเจนพิวทาร์เรปรินีกระดีดอบจีเทวกระดีดอบจีดิวเต็งไปบุญยันด้วยเนาะกระดีดอบจีเทมาทาวระเนบุญยันด้วยเสร็จแล้วเดาเข้าบาดละเข้าเด้อ มอชีปอมางาบิวเคเดียสรว่ายอชูติดเทมายอชูติดเสดเทมาอายุเยเยนเจสิโล
တစ်ချက်ကြည့်အောင်နော်ခွန်ကနေခွန်ကနေတစ်ချက်ဖတ်ရအောင်သူဖြစ်ငါဤကျွန်မောရှိမာသာတော်တရားအတိုင်းခြင်းမြို့စောင့်ရှောက်ခြင်းကအာယူ၍ရည်ရင်ခြင်းရှိလောကျန်စီလေတမြတို့၌အောင်းမြအကြောင်းကိုတရားလမ်းသို့လိုက်လောလျာပဲလက်ဝဲပဲသို့မလွယ်နဲ့သူပြည့်မြတ်သည့်ကျန်းစာ၌ရည်ထားတမြအတိုင်းခြင်းမီဟုစောင့်ရှောက်ခြင်းအလိုငါကျန်းစာကိုမဖတ်မရွတ်ပဲမနေနိမ့်ညမပြတ်ကြည်ရှုဖတ်ရွက်ရမည်သူပြုလင်းတင်းရင်အကြံထမြောက်၍အောင်မြင်လိမ့်မည်ဆိုတော့မောရှိလက်ထက်မှာပေးတမြသောကတိတော်နဲ့ကတိတော်ပြည်အမွေတွေအားလုံးကိုသူ့လက်ထဲကိုသူဦးဆောင်ခြင်းအပြင်သူစပြီးတင်းပိုက်ပြီးတော့မှအဲ့ဒီပြည်တဲ့ဝင်ပြောင်းတဲ့သူ့လက်ထဲရောက်လာပြီရောက်တာနဲ့ကိုဘာမှထားလဲသူရဲ့နှုတ်ကပတ်တော်เนาะကျန်းစာဂတိစကားကိုမဖတ်မရွက်ဘူးဆိုလို့ရှိရင်ဖရာတခင်အကျဉ်းစီတော့အလိုတော်နဲ့ဖရာတခင်ပေးမယ့်အရာသိနိုင်မှာမဟုတ်ဘူးဆိုတာနဲ့စတာဖြစ်တယ်ဟာလေလုယာယောရှုအောင်မြင်ခဲ့တယ်အငယ်အခန်းကြီးเนาะ24လောက်ဒီကြီး22 23 24မှာအမွေပြည်ထဲကိုရောက်သွားတဲ့အခြေအနေတွေကိုကျွန်တော်ကြည့်တဲ့အခါမှာသူ့ရဲ့အောင်ခြင်းကလေဘာလဲဆိုတော့ဖရာတခင်မာထားတဲ့အဲ့ဒီသူ့ရဲ့ဖရာတခင်ရဲ့နိယာမဖြစ်တဲ့အဲ့ဒီနှုတ်ကပတ်တော်တမန်ရဲ့ကတိတော်စကားတွေကသူ့ရဲ့အောင်မြင်ခြင်းဖြစ်တယ်။ဒါမဲ့တစ်ခါချော့သွားတယ်။အမျိုးမျိုးသူကြုံခဲ့တယ်ဖရာတခင်ကတိတော်ပေးလားပေးတယ်။ဝင်ရမယ်လို့ပြောတာပြောတယ်ဝင်လဲဝင်ရတယ်ဒီကြားထဲမှာအခန်းကြီး9ထဲမှာအခန်းကြီး9ထဲမှာဘာတွေ့ရလဲဆိုတော့အာအီးမျိုးကိုတင်းပိုက်မဲ့အချိန်မှာအာအီးမျိုးမှာလူကနည်းနည်းလေးရှိတယ်ဆိုတော့အငယ်3ကျွန်တော်ကြည့်တဲ့အခါမှာယောရှုမတ်စာအခန်းကြီး9အငယ်3ယောရှုထံသို့ပြန်လာ၍ဤလူတို့ကိုအကုန်အစင်မသွားပါစေနဲ့လူ 2,000-3,000 လောက်သွား၍အာဤမြို့ကိုလှုပ်ကြံပါစေထိုမြို့သို့သွားရာတွင်လူအပေါင်းတို့ကိုမပင်ပန်းပါစေနှင့်မြို့သားတို့သည်မများပါဟုရှောက်တည်နှင့်အညီလူ 3,000 ခန့်မြခြေသွား၍အာဤမြို့သားတို့ရှေ့မှပြေးရကြ၏ဆိုတော့ဒီအကြောင်းအရာအကုန်လုံးဖတ်ပါဒါပေမဲ့လူ 3,000 လောက်ပဲသွားရအောင်သူတို့ကတောင်းတဲ့ချီရှိတယ်စစ်သားတွေတောင်းတဲ့ချီရှိတယ်ဒါပေမဲ့အာအီးမြို့မှာရှိတဲ့လူတွေကနဲတယ်မြို့အကြီးမုံအသေးဖြစ်တဲ့အတွက်ကြောင့်မလို့လူ 3,000 ပဲသွားရအောင်တော့ဗာပြောသေးလဲဆိုတော့ငါတို့ရဲ့စစ်သားတွေအလကားပြင်ပန်းတယ်အလကားပြင်ပန်းတယ်သူတို့အင်အားတွေကိုမသုံးရအောင်ဆိုတော့ကျွန်တော်ကပဖလားတွေကြည့်တဲ့အခါမှာသူတို့တိတ်เนาะအထင်မကြီးတဲ့သူတို့နိုင်တဲ့เนาะကစားဖက်တွေနဲ့ဆိုလို့ရှိရင်တကယ့်နာမည်ကြီးတဲ့သူတွေနားခိုင်းတယ်လေဒီလူတွေအတွက်သူတို့ရဲ့အင်နာလာမသုံးဆံမလို့ဆိုတဲ့သဘောဆိုတော့ဒီလူတွေကငါတို့3,000လောက်ပဲသွားကြအောင်ဒီဤလူအုပ်ကြီးဒီစစ်သားတွေအလကားပင်ပန်းနေတဲ့အလကားပင်ပန်းနေတဲ့ဒီအတွက်အလကားပင်ပန်းနေဘာဖြစ်လာလဲဆိုတော့ရှုံးပြီးတော့ကြည်လာကြတယ်အတခံဖျားရခင်ကငါရဲ့နှုတ်ကပတ်ပြည့်နေသည့်ကျန်းစာနဲ့ဘယ်နဲ့ညာဖက်လက်မလွဲနဲ့ဘယ်ဖက်လက်မလွဲနဲ့လို့ယောရှုတစ်မှာမမာဘူးလားကုညံကိုအမြင်မပြူကြနဲ့ထာဝရဘုရားကိုကိုးစားလို့မပြောဘူးလားဒီနေ့ဒီကျမ်းစာထဲမှာရှိတဲ့မြတ်သောအရာကိုကြည့်မယ်ဟုစောင့်ရှောက်မယ်ဟုဆိုရင်တော့သူ့ရဲ့နိယမသူ့ရဲ့เนาะစကားတော်အတိုင်းအသက်ရှင်အဲ့ဒီအတိုင်းလှုပ်အဲ့ဒီအတိုင်းစစ်တိုက်တယ်ဆိုလို့ရှိရင်အဲ့ဒီမတိုက်ခင်တုန်းကတိုက်ခဲ့တဲ့မြို့တွေဒီထက်စောင့်ရှောက်များစွာကြီးတယ်အဲ့လိုကြီးလို့လေဒီတိတိလေးကိုသူ့ရဲ့ဇာတိအသွေးဝင်သွားတယ်
Pinati Jansan and Loidware, Pajarikene, Matare Segane, Loidware, Chodware, Tuye, Nyango, Ami Pumire. Turuma, Sipinia Shire, In Ale Shire, Taisiari Alum, Abdiwa Shire, Lu Amine, Sipinian, Piome Solution, Naiku Nai. Ella Jamulule, Druka. เยเยวุ่นๆเนี่ยหลุต้องท่องไปอยู่เพิ่นมาตั้วขึ้นน่ะพี่นะถ้าพี่ไม่พยายามขึ้นเนี่ยเตนเนี่ยจนเอาอ่อมเย็นจริงเตนเนี่ยจนพยายามจะแก่อ่อมเย็นสิจริงดิตู้เยอาจารย์สิรออาภิเมอ่อมเย็นสิจริงเนี่ยพยายามขึ้นเด้ฮาเลลูยาฮาเลลูยาบะลောက်เบ้ตีบาเลยสิลุบไล่เมเบ็ดดอมมาไม่ลุบบาเนี่ยองาอตุ้ยจုံสิบีดาเบ้ลุบไล่เมเบ็ดดอมมาไม่ลุบบาเนี่ย ဘဒူရီနဲ့လုံးမလဲဘဲအချင်းမှလုံးမလဲဘလောက်နဲ့ဘလို့လောက်ရမလဲဆိုတဲ့အကူအမြင်တမ်းဖျားရခင်ကိုစောင့်တယ်ဆိုလို့ရှိရင်ဘလောက်အကြီးဘလောက်တေးတေးတင်းနေအမြင်အောင်မြင်မဲ့သူဖြစ်တယ်ဖျားရဲ့ဂတိတော်အားဖြင့်ဟာလေလုယာသူတို့အောင်မြင်ခဲ့တဲ့အာအီးမြို့တေးတေးလေးသူတို့ရဲ့စစ်ပညာနဲ့တုံးထောင်နဲ့တိုက်ရင်လုံးဝနိုင်တယ်အဲ့ဒါအမှန်ပဲဒါပေမဲ့တမန်တရားကအဲ့ဒီတေးတေးလေးကိုသူတ
tinga night chin ma be bu night chin song che ao mien chin cha song che a long ni phaya de kin ye kadi do le ma be shi de phaya shin ko le khou de chi mo ya praise the lord hallelujah hallelujah loka ye niya ma ne so yin no di ha ka lwe de to ma lou ne phaya ta tami de amen phaya ta tami de di aya ka lo lwe de ngalo di lo atwe jong shi de no di lu ne lou lai yin pi twae tu ha atwe jong shi de di kaisa ma tu jwan ne a mye lou ni cha ma lou ne ku ro ne be twa twa tu phit pu di ka ni phaya de ka a ti da pha de ne chin nok ko saka pyo ni da phit de hallelujah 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 then at that ta le ma jong ko jong ma no then the dim ma tu mi lai de a chin ma tadi ma ya lai de a chin ma kaisa de khu paw pi lo ma then lu ta u ne tya lou lai bi လုတ်ပြီးသွားပြီဖရားတခင်စီမှာတော့မမေးဘူးကျွန်တော်တို့ဘယ်အချိန်မှာမေးတတ်လဲဆိုတော့အစင်မပြေတော့စင်တော့လာပြီကုတော့မျက်ရည်မျက်ခွန်းဒီခါတလေအတင်းတော်မှာလေငိုတိုက်လဲကောင်းတဲ့ငိုခြင်းလဲမဖြစ်ဘူးတလားကျွန်တော်မလေးရှားမှာလွန်ခဲ့တဲ့17နှစ်တော့ရှုပ်တယ်worship team မှာအရန်ပါခြင်း ਨੇ เนาะတချို့တွေကလည်းအရန်ပါဒီလိုလေးပါခိုက်ပါတယ်တို့အဆူတော်တွေလေပါခိုက်ပါကျွန်တော်အဲ့ဒီကလေးကဆူတော်တွေမတော်တွေလောက်ခဲမလို့ဘယ်လိုမဆိုင်ဒီလိုဆက်ကလာဒီလိုကဝိညာဉ်တပေါ်နဲ့သွားလာတကယ်ဝိညာဉ်ရေးရမှာဘယ်တော့မှမလျှော်နဲ့ဖျားဖက်မှာပြက်ပြက်ရက်တော့သူကဖျားလဲသူတို့ဖြစ်မှာအမြဲတမ်းပြင်လဲပြပြပြရပ်ပေးတယ်ဖျားဖြစ်တယ်ဘယ်တော့အခါမှအပေးအယူမလုံးနဲ့တငယ်ချင်းမလို့တော့မလုံးနဲ့အမျိုးမလို့ညီကမောင်နှမမလို့ဘယ်တော့အခါမှဖျားတရားဖျားရဲ့ကိစ္စမှာဘယ်တော့မှအဲ့ဒီလိုအတွေးခေါ်မရှိဘူးဘယ်လိုမလုံးမျိုးဖျားရှင်ကောင်းကြည့်ပေးပါစေအဲ့သူတို့ဒီအရန်ဆိုတော့တယ်အရန်လဲအတန်ကောင်းတယ်အပြင်မှာလဲနော်အရန်ပေါ်ပြူလာဖြစ်တဲ့သူတွေဖြစ်တယ်ဆိုတော့အတင်းတော်မှာပါဝင်တယ်အရန်ထက်ကြလေးကောင်းပါတယ်ထက်ချင်တာပေါ့ဒါပေမဲ့သူတို့ဘာအတွက်ဘယ်လိုဖြစ်မလဲဆိုတော့ worship မှာဒီခါကြီးထက်ငိုတယ်လူတွေကအော်ငိုပြမဒူးထောက်ပြောမှာအော်အရန်ကောင်းတယ်ပေါ့သူကပြန်ပြီးအိမ်တော်မရောက်သေးဘူးသူကသူဝင်နေဆိုင်ပြန်နေတာမဟုတ်နောက်တစ်ခါနောက်တခါတင်းကနွယ်นี่ပြန်ရောက်တော့အဲ့ဒီအရာအတွက်စိတ်မကောင်းတော့ပြန်ငိုတယ်ကူတော်နဲ့တွေ့လို့မဟုတ်ဘူးကူတော်ရဲ့စကားကိုရလို့မဟုတ်ဘူးနောင်တရလို့လည်းမဟုတ်ဘူးဘာလဲစိတ်မကောင်းလို့ဟုတ်တယ်လေ तू နေချင်းတလို့နေမိတယ်စိတ်မကောင်းဘူးငိုတယ်နောင်တနဲ့ငိုခြင်းကလူပြောင်းလဲစေတယ်
ตามแม่ใส่มะกองลงงูได้ดูว่าดิตายไปเปลี่ยนผิดแล้วเจ้าหนองตาแต่กามองอยู่หรอมาไฮเวย์ลำมาตัวเลยแต่ใส่มะกองเองเลยตัวนี้ยาวมาไปตามแม่ตะแก่หนองตาอย่าออดาเราไม่เข้าเราไม่สู้ได้ดูว่าเราอเมียนซ่งเปลี่ยนกุยเลยแล้วมาเปลี่ยนตัวเลยไหมใส่มะกองเนาะท้าไรบ้างเนาะเสร็จตัวไร ดัชชีชีมันละดัชชีชีเนี่ยเสร็จตัวสรุปจงได้ใส่มาเว้นพี่รู้ไหมพี่ตัวสวัสดีกันเลยเกี่ยวกันอะไรกันเนี่ยเป็นเล็ดเป็นเล็ดธรรมดาพี่อยากเห็นเนี่ยมากระดิสกันเนี่ยรวยรู้ไหมอยากบูดังเงี้ยเช่นตัวเอเมนเอเมนพี่อยากเห็นกันกูเนี่ยกูอามีมาบิวเนี่ยงะหาไม่มีบิวบ้าพะยาเฮียเสียข้างจีงาเสียเจ้าเรามาบ้าบิวเลย ก้องเกณฑ์ดีมีที่แท้บาปเยอะเลยมีนแต่แกตัวก้องเกณฑ์ดีมีจีแท้มีนแต่แกตัวง่ายอาจารย์ดีเต็มด้วยอาจารย์ได้ตายมีนะเอ็ดเดลูเปียวเรตูกะพยาธิเก่งกะตู้เย่อาจารย์เนี่ยนี่ได้ตัวจริงๆนะเต็มเย่การได้ไหมทุกที่พี่อาจารย์ดีมาดีแต่งานมันนี่ลูกตัดยังในงานตัวผู้ใหญ่ด้วยลูกก็เปลี่ยนเส้นได้ดูดีพี่เลย ยูเอ็นออฟฟิซาอาจีสงฆ์นี่พี่น้องมาแต่บ้ามันไม่รู้เนาะงาเวอากงลุงสิเสียงเป็นเมื่อสุดสิอเมริกันเปียวมาเปียวแต่ขาดนี่ได้จ้าต้องจ้าออกมาอากูพัฒน์จะเล่ากันเอ็ดออฟฟิซาเล่ากูก็ยูมาใส่เดียพยาธิเก่งกูเลยกันง่ายอาจารย์เนี่ยตัวบ้าฮาเลลูยาฮาเลลูยา ง่าในมือเลยบางติ้งเจ้านั่งลงอารมณ์งับยี่สองสิเมลูเปียวเลยพยายามอุจจาระจันโอรุกะเอ้ยเส้นซาจิจันโอรุยัดตัดตะเกี้ยเส้นซาเลนจันโอรุยัดตะเกี้ยยี่อะไรก็ยังไม่พิเดตะเกี้ยจันโอรุยัดตัดจันโอมาอาซาดีกันน่ามารอพยายามเก่งปีวัวแต่ไม่ดูกันน่ามาจันโอรุกูจะได้ลบยังไม่แต่ไม่ดีกันน่ามาจันโอรุห้องมาลูดีกันน่ามาจันโอรุพยายามเก่งพยายามเก่งแต่ไม่ แต่เช้ากันนะมาฉันรู้อยู่อัตุยจงเนี่ยเล่าอะไรเปล่าไหมรู้แต่อู้แต่ยาวอย่าอัตุยจงกูอากูไปเล่าอะไรเปล่าไหมที่กันนี่เอ๊ะเดี๋ยวจะอารมณ์สตบะสตบะเจ้าอยู่บิเจ้าอยู่บิน่าตะขาวอัตเตตาเปลี่ยนสกัดชาบะฮาเลลูยาแต่ตอนนั้นเขาเปลี่ยนสกัดชาบะติ่งเหยียงจีจินติ่งเหยียงจีจินเนี่ยชาวลังจีอัตติตพันเปลี่ยนเลยน่าตะขาวสกัดชาบีรามาที่กันนี่ตะแก พี่อ๋อแต่แกนกกระบาดดอกเส้นเส้นเนี่ยกระดิ่งดอกกูไปสวยแล้วไปกระดิ่งดอกผมมาใส่ลูกชาวพี่น้องมางาอัติตะพันชิลละอัติเนี่ยชาวเมลูเต้พยาธิเข่งกูมีกูพี่น้องมาเมียเมาพี่น้องมาตัวเย่แต่ยาละเทมาพี่อ๋อมุ่ยพี่น้องมาสาดเดินไปชิลละอัติสาดเดสโลชิเอ็มมาจับกูแต่อัติตาเทมาแต่มันมีโอทาร์เนี่ยทูชาเปียงเลจินอากงเป็มมาเมียงกูเมียมาพี่เด้ ฮาเลลูยาดาพยานิยามาเวพยานิยามากูเย่เย่เนี่ยไล่ได้ดูพยานิเก่งกูได้ทำมันอยู่เลยตู้เย็นนิยามากูเลซาบิยูทีบีเอเดียกูสวยแล้วบีเอเดียกูมาเสกโลกชาปีนออกมาตะเกียเย่เย่วงวงเช็ดเจ้าเสียชีเอ็นเลยมาเช็ดเจ้าบุแต่ขาดเดือดลุยอายุลุทิ้งเลยก็ยูมาใส่บุบาพิโรเลสรอยูราเวดาบีเมคาริดดอตเวนเนาะ พยายามสกับบ่มาอยู่ราบีเลยเอเมนเอเมนเอริอาคามาพยายามกังวลดีเลยฮาเลลูยาฮาเลลูยาติเนจโนวาเลยเป็นตัวออกมาอาจารย์สิบเจ็ดสิบอยู่มาสมานนี่อะคู่ขามะอาจารย์ขามะอาเชื่อสิขามะอาเทมะบาดูมาบาราบาดูมาบารานจโนอาจารย์ดาร์เฮมาจโนอาจารย์ดาร์เฮมาจมาอาจารย์ดาร์เฮมาพยายามกังวลมีเดเนาะไม่ทหายาพูดเช่นเนี่ยอาเมียดันใส่ลูกชาบีรอมาใส่วันซาบีรอมพยายามกังวลมีเดเนาะไม่ทหายาพูดเช่นเนี่ยอาเมียดันพยายามกังวลเนี่ยตู้วันเดสโลเช่นเต้นเ
kadi sega pi song se bu yan tu alu amye song le phaya pi de tu ye sega no nau daw thwet sega ga lu ta u ta yauk ga yong ji shin ne activate lou de kha ma ai di lu bo ma pi song ne ai di atwet pi song jin atwet song le phaya pi de hallelujah pi song jin atwet tu ye sega pi song jin atwet song le phaya pi de di lu ga di sega ko tu yu de tu a pi song bu myo le ni de ai di aya ko yong ji shin ne activate lou lai de sim ga wei de lu be activate lou lai de ai di kha ma phaya thakin ga ai di tu ye sega ko activate lou de a paw ma pi song se de hallelujah ai di atwet be song le phaya thakin pi de amen hallelujah ဒါကြောင့်မကျွန်တော်ဖျားရခင်ထက်လာတဲ့အခါမှာဒီကတိရှိတယ်ဒီကတိရှိတယ်ဒီကတိစကားကဒီကတိစကားကကျွန်တော်ရဲ့ဒီကာဏအတွက်ဒီလိုပြောထားတာလေဒီလိုပြောထားတာလေဒီလိုပြောအဲ့ဒီကတိစကားနဲ့ကုရထံလာပါတယ်ဆိုတော့အဲ့ဒီကတိစကားအပေါ်မှာဆွဲလမ်းပြီးမှမျောလင်းပြီးလာတဲ့အခါမှာဖျားရခင်အဲ့ဒီအတိုင်းပြည့်စုံစေအဲ့ဒီအခါမှာကျွန်တော်တို့အပြည့်မပါမြင်ရလဲသက်သေမြင်ရတယ်ဟာလေလုယာအာမင်ဒီကနေ့ကျွန်တော်တို့နုတ်ကပတ်တော့ကတိတော်စကားကိုဘယ်လို activate လုပ်ရမလဲဆိုတာကိုပဲနေ့ရက်ရှင်တဲ့ဆွဲလန်းတော်သူဖြစ်ဖို့ပဲလိုတယ်။အားလုံးထားပေးပြီလား။အားလုံးထားပေးပြီလား။ကျန်းစာထပ်ဖြည့်เสียလဲမလိုတော့ဘူး။ထပ်ရေးเสียလဲမလိုတော့ဘူး။ဒါပေမဲ့ဘာပဲလို့ဆိုထပ်ဖတ်ဖို့ပဲလိုတယ်။ဒါလည်းလည်းဘုရားကောင်းကြည့်ပေးပါစေ။ကျန်းစာထပ်ရေးเสียမလိုဘူး။ထပ်ဖြည့်เสียလဲမလိုဘူး။ဘာပဲလို့လဲထပ်ထပ်ပြောလို့လေ hallelujah hallelujah ပြည့်စုံပြီလားလုံလောက်ပူရှံဆိုရှိပြီလားဖြစ်တယ် praise the lord ဒန်ဂျီလာဘာတွင်တဲ့ကြားလဲချင်းတဲ့တွင်နေကြားလဲတော်တယ်နော်ချင်းတဲ့တွင်တဲ့ဘလို့လွတ်တယ်လဲဆိုကျွန်တော်မသိတော့ဘုရားကယ်တယ်ဆိုတာတော့သိတယ်။ဘာကြောင့်ကယ်တယ်ဆိုတာအရေးကြီးတယ်။ဟာလေလုယာ။ဟာလေလုယာ။အာမင်။ဘုရားကယ်တယ်။ Oh praise the Lord ။ဘာကြောင့်ကယ်တယ်ဆိုတာကဒီကနေ့ကျွန်တော်အသက်တာမှာ apply လုပ်ရမယ့် apply ဖြစ်တယ်။ဟာလေလုယာ။ဒန်ယီလာတရက်မှာတုံးကျင်ပုံမှန်ဆုတောင်းတာချင်းသိတွင်တဲ့မကြရပါစေနဲ့လို့ဆုတောင်းတာရှိလား။မရှိဘူး။ဟာကျွန်တော်တို့ကဒီအရာဘုရားခင်ကဘာသွန်တယ်လဲဆိုတော့ငါနဲ့မွေးလျော်လိုက်အန်ဒီဘောင်းဆုံးမာနရဲ့ကြံစီထားတဲ့ခိုးဖို့တတ်ဖို့ဖြစ်ဖို့အားလုံးနဲ့ကြွယ်ကားပြည်တာဖြစ်တယ်ဟာလေလုယာဟာလေလုယာတန်ကြီးလာဆုတောင်းတာချင်းသီးတွင်ကနေငါလွတ်မြောက်ဖို့ရန်အတွက်ဆုတောင်းခြင်းမပါဘူး။ဘာဖြစ်လို့ချင်းသီးတွင်ကနေလွတ်မြောက်တာလဲ။ဖျားနဲ့နေတိုင်းမွေးလျော်တော့ကြောင်းဖြစ်တယ်။ဖျားနဲ့မွေးလျော်ခြင်းတွေကျွန်ုပ်ရဲ့အောင်မြင်ခြင်းပဲ။ဖျားနဲ့မွေးလျော်ခြင်းတွေကျွန်ုပ်ရဲ့ကြမ်းမာခြင်းပဲ။ဖျားနဲ့မွေးလျော်ခြင်းတွေရန်သူအပေါင်းအားလုံးကြွယ်ကပြီးသားပဲ။ဟာလေလုယာ။ဒါပြန်ကျွန်တော်တို့ကဂျုံကိုမဂျုံချင်တာအဖွဲအပြည့်နာဂျုံပြီဆိုတာနဲ့သွားပြီဂျုံပြီဆိုတာနဲ့သွားပြီချင်းတီတွင်းနဲ့ရောက်လာနဲ့သွားပြီကိုတော်မလုပ်တာလေအထဲမှာရှိတဲ့ယုံကြည်ခြင်းပျောက်နှုတ်ကပတ်တော်လေးလည်းပျောက်စိတ်ချမှုတွေလည်းပျောက်ငြိမ်သက်ခြင်းတွေလည်းပျောက်ရဲရင်ချင်းတွေလည်းပြောက်နောက်ဆုံးတော့အဲ့ဓာတွေပြောက်မှတော့အစားခံဖို့ပဲရှိတော့တယ်ဒါပေမဲ့ဒန်ကြီးလာသုံးကျင်ပုံမှန်သူ့ရဲ့ကုကွယ်တဲ့ဘုရားသခင်နဲ့မွိလျော်မိတ္တဟာရဖွဲ့ခြင်းကချင်းတီတွင်ထဲရောက်ရင်လည်းသူ့ရဲ့ရှုတော်ခံလို့ပဲဟယ်လိုချင်းတီတွင်ထဲရောက်တော့လည်းသူ့ရဲ့ရှုတော်ခံလို့ပဲဟာလေလုယာဟာလေလုယာဘာပြောကျွန်တော်ပြဿနာတစ်ခုမရောက်တော့မရောက်သေးဘူးဖြစ်နိုင်တယ်လို့ပြောတဲ့အခါပြရာခတ်နေပြီကျွန်တော်တို့တွေကယုံကြည်သူတွေဖြောင့်မတ်သောသူတွေမလုံရှားရဖြောင့်မတ်သောသူတွေဖျားရခင်လှုပ်ရှားခွင့်မပေးဘူးဘာလို့ဆိုလို့တာလဲ
ပြာရခတ်ခြင်းကိုဆိုလိုတာဖြောင်းမတ်တော်သူဇေစုခရစ်အပြင်ဇေနှုတ်ခြင်းရွေးဝယ်ခြင်းခံရတဲ့ဖျားတာတဲ့ဒီလှောက်ရှားခြင်းဆိုတဲ့ပြာရခတ်ခြင်းကနေပြီးတော့မှကဲလွတ်ပြီးသားဖြစ်တဲ့ဟာလေလုယာကျွန်တော်တို့ဒီကကြုံပြီးဆိုတာနဲ့ပြာရခတ်ပြီးဘုရားသခင်ပြောတာကမကြုံရဘူးလို့မပြောဘူးပြာရခတ်စရာမလှောက်ရှားစရာမလူဘူးလို့ပဲပြောတာဘာလဲဆိုတော့ ချင်တိတွင်ထဲမှာကြာရဘူးလို့မပြောဘူးချင်တိတွင်ထဲမှာငင်တဲ့ခြင်းရမယ်လို့ပြောတာချင်တိတွင်ထဲရောက်တော့ငါလည်းပဲပြာရာခတ်စရာလှုပ်ရှားစရာသူ့ရဲ့ညံနဲ့ငါဘယ်လိုထွက်ရမလဲဆိုတော့ကြံစီကြံစားစရာမလိုတော့ပဲဘုရားသခင်ရဲ့နော်အတောင်တော်ရှိတော့အမလုံကြုံစွာနေရမယ်ဆိုတဲ့အဲ့ဒီငင်တဲ့ခြင်းနဲ့သူကရောက်တဲ့နေရာတိုင်းမှာအဲ့ဒီမျက်မှောက်တော်နဲ့ရောက်သွားတာဟာလေလုယာဒီကနေ့ကျွန်တော်တ
mau do ne jauh do do tu aduaga no tu ye low posong beri ani biro ma amin bidhar eh taithar eh bayangka amin bidhar eh no so tahun deh so dilu dilu pime so deh ayaga tu adua pasu bama mau tu ye Pajat kene mulyo chi mita haya puja lungo ahantama pisi naibu. Pesha nama bungji baze. Hallelujah. Chunuru piyatana sura chinti duintea niro ajan lumyo chine. Dabi me chinti duintea meyao kene mita haya puja ayaro chunuru mulo chimu. Chunuru pichina bale so siya diao lame siya ma diao lame. Dekare sutong pipi ma o piyatana kulum piyao si china chunuru ria. Tege. No. พระเจ้าเก่งอะไรเต็นเตยเอาเทยัดตีนายพยานตัวลูกศิษย์เลยพยาตั้งนานงานลงก็อภิเษกตรงมาลงก็มาต้องเล่าเลยใจละเกิดเต็นเจ้าพิบุลูรอศิษย์เลยพยาฮาเลลูยาเอเมนเปียตนาเทมาเต็นเมียนเมาดอกูเตเรตุเดียวพิเดสุยเมียนเมาดอกเรเต็นเปียตนาเทกูเต็นตัวยาวเดสุลูกศิษย์ เปียตนาอีเปียวเลยลูกฉันนั้นไม่สู้ละไม่ช่วยจ้าวละแต่พี่อาจารย์ตัวโมบุเต้อเปียมาเยาว์ตัวเปียตนาจงเด้อเดียตัวเปียวนี่ละฉันนั้นรู้กันเมียเมาดอเนี่ยเบ้มาดอเฮมาโอ้เปียปีตัวไปดูแต่ไม่ตะเกียเปียตนาพิดาเบ้มาดอเฮมาโมบุฉันนั้นรู้ยาลาลาบบานเนี่ยชิคกินเกนเนี่ยน้องเตี้ยวเนี่ยเตี้ยวลิ้นสาบเนี่ยสั่นเนี่ยเปียจำไม่ชิบุ แม่โอ้เปลี่ยนยาวตัวเราเห็นบางกองเลยบางเนี่ยโอ้เดี๋ยวพันเมตรดูนี่เนี่ยใช่ไหมเด็กคู่เมตรดูนี่เนี่ยเจียมพันล้อเมตรดูนี่จงเนี่ยเนี่ยเอ้าเปลี่ยนนะเอ้าดีนี่ยานี่เปลี่ยนเมียนเมาดอนเนี่ยติงอ่ะเอ้ยเปลี่ยนนะเที่ยงกูตัวบ่อยยี่จีเลยฮาเลลูยาเอเมนเอ้ยเมียนเมาดอนเนี่ยเปลี่ยนนะเที่ยงมาตัวตัวตัวพี่ผู้พิจารณ์กองจีบีบาเซ่ด่ากันดันยี่ละเด็ดทับจีเลย นี่ได้พยานเนี่ยไม่ได้หายาพูดมุ่ยเลี้ยวเลยไอ้ดิเมียนเมาดอนเนี่ยเช่นที่ดวงเทมาพยาบุญดอเทนชาบุปูอโลชีเลยพยาเต็นชีมาเปียตนาพยาเรื่องมาเปียชาบุปูไอ้ดิเปียตนาเทมาเต็มเมียนเมาดอนเนี่ยตัวเรื่องอาคามาไอ้ดิเปียตนาเทมาเต็มเตะส่งทะเลเมียนเมาดอนเพียพยาบุญเทนชาบุปูพยาเต็งกุศลุดาฮาเลลูยาทุกพยาเชิงกุลเลกุดิชิวายาพระเจ้าลอดมีอัลเลมบามุ่ยเลี้ยวบากระดีดอตัวเซลูชาบาฮาเลลูยานี่ได้เต็มไม่ได้ไม่คนนี้ กูรอกระดีดอดิลูชีเรนอกระดีดอดเฮมังอาอาจารย์เซลูชาเรนดีกระดีดอดิจุนอัตตาเนี่ยมาเบลูชาในมาเลยเบลูพิเศษเนี่ยเบลูลันเตมเลยสูเนี่ยเซลูชาเซวันซานจินไม่ตายาพูดสุดตรงเชื่อพี่บ้าเซเปียดนาฬิกูเปียวเปียเดสุดตรงเชื่อจัดดอเลลูยามาเจนเจดิกูติมเปียเดสุดตรงเชื่อจัดดอฮาเลลูยา ไม่ทหายาพูดไปกระดีดอดีกูสวยแล้วเนี่ยยงจีจีเนี่ยกระดีดอกูติงไปเนี่ยสุดตรงเชื่อไม่ทหายาพูดเชื่อผิดเลยสุดเชื่อเต็มบัวเปียงกูเปียงเนี่ยทุกูทุกชาเลยอะไรพี่นี่ยามาพี่จะฮาเลลูยา praise the lord จุดนั้นแต่ดาวดีอายารีเนี่ยจุดนั้นนี่เส้นเดียวมาจุดนั้นลุ่มยาวเนี่ยเมื่อมาโรเทมา
tua khun ya de pyatana the ma myin paw daw myin mawk daw ne win pi daw ma ai di a the ma phya thakin ye adupa shi chin lut myaw shi chin ni myin ya de dikine di ma shi de du ri le phya thakin ga dan yi la kae do be no phya thakin ye myin mawk daw the ma swae lan pi daw ma tu ne maitha ya phwe pi daw ma tin ne chinou ma myin thi de a shi ma jong nai de pyatana a sha a long ko jaw lo nai phu yin ni myet mawt daw pyin sin ne myet mawt daw ne twa de phaya boun ne twa de tu di phit phu yan twa lo ha di nyan ni ma a ni nge a be chin de